ဒီနေ့ကျွန်တော်တို့ကဟောက်မရီနာဆိုတဲ့နေရာကိုသွားမယ်။ဟောက်မရီနာဆိုတဲ့နေရာကိုတောင်းလို့ဖြစ်ပါတယ်။အဲ့ဒီနေရာလေးကိုသွားဖို့အတွက်အရင်ဆုံးဒပ်လင်မြို့ထဲကခေါနလီစတေရှင်ကနေပြီးတော့ရထားစီးရပါမယ်။ဒတ်ဆိုတဲ့ရထားကိုစီးလိုက်လို့ရှိရင်မိနစ်20ကြာတဲ့နေရာမှာတောင်းတဲ့တက်လို့ရမယ်။ပင်လယ်ကြီးရဲ့တဝိုင်းကြီးလို့ရမယ်။နောက်ပြီးတော့ဒပ်ဖို့လေးလည်းအရင်ရိုက်လို့လှရဲ
ကောင်းနေမိနစ်အစိတ်လောက်ရထားစီးပြီးရဲ့နောက်မှာတော့ဒီဟောက်မရီနာကိုရောက်လာပါတယ်ဒီနေရာလေးကဒေသရဲ့ရမျိုးဆိုလို့ရှင်အရင်ကလမ်းလျှောက်ပန်းပြေလိုကောင်းတဲ့နေရာတစ်ခုဖြစ်ပါတယ်ဟိုဘက်မှာဆိုလို့ရှင်လေရှူကင်းအရင်လှတဲ့နေရာရှိရဲ့ဆိုလို့စင်ဒီယာတို့ဒီကိုလာခဲ့ရလဲဖြစ်ပါတယ်တည့်ရဲ့အတိုင်းပဲအိုင်လန်မှာကဆယ်ရက်မှာကိုရက်လောက်ကအမြင်နဲ့မိုးရွာနေရဆိုတော့အခုလို
ထုံးစံအတိုင်းနေသားလိုက်တိန်ဖုန်းလိုက်တော့ဖြစ်နေရတယ်ဒါပေမဲ့လီကတော့အရင်မထန်ဘူးမိုးကတော့လုံးဝမကြွားနေဘူးဒီလိုမျိုးနေမျိုးမှာဆိုလို့ရှိရင်ဒပ်လင်ကနေဒေးထရစ်ပုံစံမျိုးအနေနဲ့ဒီနေရာကိုလာသင့်ပါတယ်အခုဆိုစင်ဒီယာတို့လမ်းလျှောက်လာတာမင်းရဲ့အစိတ်လောက်တော့ရှိပြီအရင် Howth walking trail so be your Google Map မှာရှာလို့ရှိရင်လည်းတွေ့မှာပါဒီလမ်းလေးဟာအေးအေးဆေးဆေးနဲ့ဒီတိတ်တိတ်ဆေးဆေးလင်းရင်းလေးခံပြီးလမ်းလျှောက်ချင်တဲ့လူတွေတော့အထူးအရင်သင့်တော့ပါရှင့် လမ်းလျှောက်ပြီးအချိန်မှာတော့စင်ဒီယာတို့အခုနောက်မှမြင်နေရတယ်ဘိုင်လီလိုင်းဟောက်ဆိုရယ်ဗျူးပွိုင်းနေရာကိုရောက်လာပါတယ်ဒီနေရာကတော့ဟူးကလစ်ဖော့ရဲ့အစွန်းဆုံးဘက်အချမ်းမှာရှိတဲ့နေရာတစ်ခုဖြစ်ပါတယ်ပြီးမှဗျူးကြီးရလည်းအရမ်းလှတယ်လှိုင်းတန်လေးလည်းနားထောင်ပြီးတော့ဒီဂုံတက်ဂုံစင်းတွေလည်းအရမ်းမကျန်ဘူးအဲ့ဒါကြောင့်ဟိုလူကြီးတွေဆိုလို့ရှိရင်တော့မှလမ်းလျှောက်ဆိုအဆင
ဒီနေ့မှာတော့စင်ဂျာနဲ့လွတ်တာဆိုနေစင်ဂျာတို့နှစ်ယောက်တနည်းခွဲပြည့်ရဲ့အထိမ့်မှန်နေနဲ့ fine dining စားကြမယ်ဆိုပြီးတော့ fine dining နေရာလေးတွေကိုရှာခဲ့ကြပါတယ်။အဲ့ဒီကမှဒီ Dublin မြို့ထဲမှာရှိရဲ့ဒီပြင်သစ်ဆိုင်လေးတစ်ခုဖြစ်တဲ့ La Peniche ဆိုတဲ့ဆိုင်ကိုရှာတွေ့ခဲ့ပါတယ်။ဒီဆိုင်လေးက review တွေလည်းကောင်းတယ်။မြစ်ထဲက cruise ပေါ်မှာလှုပ်ထားတဲ့ဆိုင်လေးဖြစ်ပြီးတော့မြစ်ထဲကိုလည်းဟိုဘက်ဒီဘက်မောင်းပေးရယ်။အဲ့ဒီကြောင့်စင်ဂျာတို့နှစ်ယောက်ဒီဆိုင်လေးမှာပဲစားမယ်ဆိုပြီးတော့လာခဲ့ကြပါတယ်။ဒီ cruise ကိုအဓိကရွေးရည်ရည်ရွယ်ချက်ကတော့ fine dining လဲစားရတဲ့အပြင် cruise လဲစီးရမယ်အဲ့တော့ 2-in-1 package လိုမျိုးလဲဖြစ်တယ်တခုရှိရတာကသူကကြိုတင်တော့ပို့ခိုးလိုတယ်မဟုတ်လို့ရှင်ရင် slot ရမှာမဟုတ်ပါဘူးတင်မိုးရဲကိုဝင်လိုက်တာနဲ့ချစ်စရာ decoration vibe လေးကိုခံစားမိအောင်သူတို့ကပြင်ဆင်ထားတာဖြစ်ပါတယ်ခန်းစည်းလိုက်ကားလေးတွေမီးလုံးလေးတွေပြီးတော့ပရင်ပေါက်လေးတွေအစား vintage ဆန်ဆန်လုပ်ထားတာဖြစ်ပါတယ်2 course meal နဲ့ 3 course meal ဆိုပြီးတော့ရှိရယ်2 course meal ကတော့တစ်ယောက်ကို38 euro ကျမယ်3 course meal ကတော့
ဒီနေ့ကျွန်တော်တို့ကတော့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 ဒီ
ကိုပါတောက်ချင်လဲကိုရွေးရတယ်။စင်ဒီယာကတော့ cocktail ရွေးလိုက်ပြီးတော့လိုတာဆိုတော့ပွိုင်ဝိုင်ကိုရွေးလိုက်တယ်။ကိုရွေးထားတဲ့ drink လေးကိုတောက်နေရင်ねစတာတာကိုစရွေးကြပါတယ်။စတာတာ option ကတော့မများစားစားတော့မရှိဘူး။လင်းညိုတော့တဲ့ကမှလိုတာဆိုတော့ creamy and cheese squad ကိုရွေးပြီးတော့စင်ဒီယာကတော့ mussels ကိုရွေးချခဲ့ပါတယ်။ Starter Sunny at him, I went inside read at the time yet to a bowl that she gets away. A bomb got through a desert net drink space you go and be a main course to start at Ruaro, Amavesa Bare. A bomb double video by Yane, Clay Sabio, you are through Josa Loni, the Tuzan and mechanism to cool less in the Aruli Lagayavare. အဓိကကတော့လှေသွားမယ်ရင်မျက်နှာပြင်နဲ့ရထားတဲ့ရင်မျက်နှာပြင်ကမတူတဲ့အတွက်လှေကိုအကန့်တစ်ခုတည်းကိုအရင်သွင်းလိုက်တယ်။ တဒါတကားနှစ်ချက်ကိုပိတ်ပြီးရေရင်ဖြည့်ရေဖြည့်ရင်လည်းလေရမြင့်တက်လာတဲ့အချိန်ကျတော့မှတဒါတကားကိုပြန်ဖွင့်ပြီးရဟိုဘက်အချမ်းကရေမျက်နှာပြင်ညီွားတဲ့နေရာဘက်ကိုဆက်ပြီးမောင်းသွားလို့ရတာဖြစ်ပါတယ်။တင်မိုးရွေးရခဏလောက်ကြည့်ပြီးနောက်မှာတော့ main course စားဖို့အတွက်အောက်ပြန်ဆင်းခဲ့ပါတယ်။လူတအားဆိုကတော့ red beef and chicken ကိုရွေးပြီးရစင်ဒီယာက fillet and sea bream ကိုရွေးထားပါတယ်။ Overall အနေနဲ့အစားအသောက်ရ vibe ကို service ရပြောစရာမလိုတဲ့အပြင် anniversary အထိမ်းအမှတ်အနေနဲ့လူတအားဆိုပါစင်ဒီယာအိညာက treat သွားတဲ့အတွက်အမတ်တရားညာလေးဖြစ်ခဲ့ပါတယ်ရှင်။ ဒီနေ့မှာရောစင်ဒီယာတို့ရောက်တာလည်းနည်းနည်းနောက်ကြတယ်။မိုးကလည်းຫນွေရာသီပဲမတနေ့ကုန်နေရွာပြီးတော့လေတွေရမ်းတိုက်နေရောမိုးဆဲဝါးတွေညနေမှာပဲစင်ဒီယာတို့အပြင်ထွက်ခဲ့တာဖြစ်ပါတယ်။အခုကတော့အချိန်ကရှင်းနိုင်20လောက်တော့ရှိပြီ။အရန်တော့မမောင်သေးဘူး။ဒါပေမဲ့စင်ဒီယာတို့ဒီနေ့မှာရောအောက်ဒေါ်အက်တီဗီတီတွေထပ်စားလို့ရှိရင်အင်ဒေါ်အက်တီဗီတီတွေဖြစ်တဲ့ဒီအိုင်ရစ်ပပ်လေးတွေန
Temple Bar Dublin City Center live music day, pop day, bar club day, song Temple Bar Dublin nightlife Music and nightlife go and join me there. Go go like and subscribe. That's all. Bye bye.
မှာ live music နားထောင်ပြီးနောက်မှာတော့ Dublin မှာနာမည်ရန်ကြီးတဲ့ Camden ဆိုတဲ့ bar နဲ့ club ကိုလာခဲ့ကြပါတယ်။ဒီနေရာမှာထူးခြားတဲ့အချက်က Camden club ပြည်ပချင်းကမှာ Camden ကတွဲဖွင့်ထားတဲ့ Jimmy Rabbit ဆိုတဲ့ bar ရှိပါတယ်။Cynthia တို့လည်း Jimmy Rabbit ထဲမှာ pre drinks ဝင်တောက်ခဲ့ကြပါတယ်။အဲ့ဒီက special drinks 3ခုရှိရဆိုလို့3ခုလုံးကိုစမ်းတောက်ခဲ့ပါတယ်။special drinks တွေကလည်း2 for 13ရှိတဲ့အတွက်အလုံးပေါင်းမှာတယောက်ကို30လောက်ပဲကြာရဆိုတော့အတော်တန်ပါတယ် Jimmy Rabbit ထဲကနေပဲ Camden ကိုတန်းဝင်လို့ရတဲ့တကားရှိပါတယ် Camden ကဒီ Dublin မြို့လယ်ကောင်မှာရှိပြီးတော့ dancing floor လည်းအတော်ကျယ်တဲ့ပြင်အထက်ကလည်းမထက်ရှိပါဘူးအထက်ဝင်ဖို့အတွက် entry fees ကလည်းမပေးရတဲ့အပြင်23နှစ်ကျော်မှပေးဝင်တဲ့ club တစ်ခုဖြစ်ပါတယ်